မင်္ဂလာပါတကယ်စင်းတို့ရေဒီနေ့တော့ချင်မောင်နဲ့ကနန်းနဲ့ကိုချင်းကန်ဆက်ကလေးချက်စားရအောင်နော်ဒီမှာလက်လက်ဆက်ဆက်ချင်မောင်လေးဝယ်လို့ရနေသေးတဲ့အချိန်မှာချင်မောင်ဟင်းလေးချက်စားကြမယ်ဒါကတော့ကနန်းကိုတန်ဆင်ထားတယ်နောက်ပြီးတော့ငရုတ်သီးစိမ့်ရဲ့စက်သွအနီးပြီးတော့ညစ်ကိုလည်းအတုံးကြီးကြီးပဲလှီးထားတယ်ညစ်ကိုတော့ဒီတစ်ခေါက်မှာကျွန်မဒီ Asian Best ဆိုတဲ့တစ်စိတ်ကိုတုံးထားပါတယ်ဒါကတော့ Asia Market တွေမှာအလွယ်တကူဝယ်ရရှိနိုင်ပါတယ်ရှင်။ကဲအခု CO အရင်ဦးဆုံးတည်ထားရအောင်နော် CO ပို့ပြီးဆိုရင်စီတပ်ဖို့အတွက် CO ထည့်လိုက်ပါမယ်။ပြီးရင် CO ပူလာတဲ့အထီကိုစောင့်ကြရအောင်နော်။မကြခင်မှာရာသီဥတုကအေးလာတော့မယ်ဆိုတော့နော်ချင်မောင်တွေကတုံးလာတော့မယ်ဆိုတော့လက်လက်ဆက်ဆက်ရှိနေတဲ့အချိန်မှာချင်းကန်ဆက်ဟင်းလေးချက်စားကြရအောင်အခုစီအိုပူလာပြီဆိုလို့ရှိရင်ငရုတ်သီးစိမ့်ရဲ့နောက်ပြီးတော့စက်သွန်ကြီးရဲ့ငရုတ်သီးစိမ့်ကိုဘာဖြစ်လို့နောက်မှမခက်ဖဲနဲ့အခုခက်လဲဆိုတော့သူ့ရဲ့အနက်ပေါ်နော်ဒီပူဆက်တဲ့အနှံပြင်းပြင်းကိုရအောင်လို့အတွက်ဒီမှာအရင်ဦးဆုံးပထမဦးဆုံးစီတက်နဲ့ချိန်မာတဲ့ကိုကထည့်လိုက်တာပါအဲဆိုသူကအနှံပြင်းပြင်းလေးကိုလိုချင်လို့ပေါ့နော်ဒီနေ့မှာချက်တာကချင်းကန်ဆက်ဟင်းကနန်းနဲ့ဆိုတော့ပုံမှန်ချက်နေကြပုံစံနဲ့တစ်မျိုး꿰ပြီးတော့ချက်မယ်နော်အခုထည့်ပြီးလိုက်တာကတော့စနွင်းဖြစ်ပါတယ်စနွင်းမုတ်ကိုထည့်လိုက်ပြီးတော့အခုတို့ကိုငွေပြီးတော့ပို့လိုအပ်မယ်နော်ဘာဖြစ်လို့လဲဆိုတော့မြေသီးစိမ့်တွေကအရန်ကိုအနက်ပြင်းတယ်ပြီးတော့တူသွားလို့လွယ်တယ်ပြီးပြီဆိုလို့ရှိရင်ဒီမှာအခုစီထည့်တယ်ပြီးတော့ငွေသီးစိမ့်နဲ့စက်သွန်နီထည့်တယ်စနွင်းထည့်တယ်အခုငပိထည့်တယ်ငပိကငပိစိမ့်စာပေါ့နော်ငပိစိမ့်စာကိုထည့်ပါတယ်ငပိစိမ့်စာကလည်းကျွန်မချိန်ခွင်တစ်စိတ်ပေါ့နော်ချိန်ခွင်ပုံစံနဲ့ရိုးရလာတယ်သူတို့လည်း Asia Market တွေမှာရရှိနိုင်ပါတယ်ဒီကိုထည့်လိုက်တယ်ကဲထည့်ပြီးပြီဆိုလို့ရှိရင်စီကနည်းနည်းလေးနည်းနေသေးတယ်နော်စီလေးနည်းနည်းထပ်ထည့်လိုက်မယ်နှမွေရဲ့အောက်မှာဝင်ရတာသူကမနိုင်တော့ဖြစ်နေတအားပူပြီးတော့ဒီအနံ့ကလည်းတအားစုကိုဆူဆူလေးရနေပြီပေါ့နော်ပြီးပြီဆိုလို့ရှိရင်တော့ကနန်းထည့်လိုက်ပါမယ်ကနန်းထည့်ပြီးပြီဆိုရင်တော့ကနန်းရဲ့ဆွမ်းအောက်ကထည့်ထားတဲ့အနှစ်တွေအားလုံးလုံးသွားအောင်လို့အထက်အောင်ဝေးပေးပါမယ်ပုံမှန်ကတော့အရင်တော့ဆိုရင်တော့ကျွန်မလည်းပစွန်ကြောက်တို့ပစွန်တို့နဲ့ပဲချက်လေးရှိတယ်ကနန်းနဲ့ကတော့ချက်လေးမရှိပါဘူးအခုတော့ပုံစံတစ်မျိုးလေးနဲ့စားလို့ကောင်းမယ်ဟင်းလေးတစ်ခွက်ကိုချက်ရအောင်နော်အခုထည့်လိုက်တာကတော့ညစ်ပါညစ်ကိုလည်းပြင်းပြင်းလေးတွေလှုပ်ထားတာမျိုးမဟုတ်ဘဲနဲ့အတုံးကြီးကြီးပဲတုံးပြီးတော့ချက်ကြမယ်နော်ခဏလေးအုပ်ထားမယ်ကဲသူ့ကိုပြန်ဖွင့်လိုက်ပြီးလို့ရှိရင်တော့ကြည့်လိုက်မယ်ဘာလို့ဆိုသူ့ရဲ့အနက်နေပေါ့နော်ဒီကလည်းမှွေလာပြီးနောက်ပြီးတော့သူ့ရဲ့ဒီကနန်းကလည်းအချောင်ပြောင်းလာပြီဆိုလို့ရှိရင်တော့မှကိုကရေဒီပါတွေကိုထည့်မယ်ပထမပိုင်းမှာတော့ရေကိုထည့်မထားသေးပါဘူးကဲအခုရေကိုကြတော့လေထည့်တဲ့အခါကြလို့ရှိရင်ဒီကနန်းနေရဲ့ပြစ်ကဲပေါ့နော်မြုပ်သွားတယ်ဆိုရုံပဲအများကြီးမထည့်ပါဘူးရှင်ဘာလို့ဆိုတော့ခပ်ပြစ်ဟင်းလေးပဲချက်စားကြမယ်ဟင်းကြိုလို့ကြဲကြဲကြီးမဟုတ်ဘူးဆိုတော့သူ့ကိုဒီလိုညနဲ့ကနန်းနဲ့ဖုံးသွားရုံနဲ့စုံရုံလေးပဲရေကိုထည့်မယ်ပြီးပြီဆိုရင်သူတို့ကိုဘဝန်းဆူလာတဲ့အထိပေါ့နော်ဘဝဆူလာတဲ့အထိကိုအဖုံးခဏအုပ်ထားပါဦးမယ်ကဲအခုဆိုလို့ရှိရင်တော့ချင်မောင်တော့မထည့်ရသေးဘူးအနံ့ကတော့အရန်ကိုမှွေးနေပြီညနေငရုတ်သီးစိမ့်နဲ့ငပိနဲ့အနံ့နဲ့တွေ့တဲ့အနံ့ပေါ့နော်အရန်မှွေးနေပြီဆိုရင်အချင်းအတွက်ကိုကျမတို့ချင်မောင်ထည့်လိုက်ပါမယ်တကယ်ကိုထမင်းစားလို့မိမဟင်းတစ်ခွက်ပဲဒီလိုဟင်းမျိုးနဲ့ဆိုလို့ရှိရင်တော့အခြားတစ်ဖြင့်ဘာဟင်းရံမှာထပ်ပြီးတော့မလို့တော့ဘဲနဲ့ချင်းငန်းဆက်ပူပူလေးစားရရင်တော့တကယ်ကိုထမင်းစားမယ်ဆိုရင်ဟင်းတစ်ခွက်ပါနော်က
ကဲချမောင်နေထည့်ပြီးပြီဆိုလို့ရှိရင်တော့သူ့ကိုလည်းဒီလိုပဲအထက်အောက်ကိုလှန်ပေးပဲเนาะအောက်ကကနန်းနေနဲ့ပြင်းနဲ့ဒီချမောင်နဲ့ပြန်ပြီးတော့တပသွားအောင်လို့ထက်အောက်မှွေပြီးတော့လှန်ပေးမယ်เนาะသူရဲ့ဇွန်နဲ့မတူဘူးကနန်းနဲ့ချက်တဲ့အခါကျလို့ရှိရင်ကနန်းရဲ့သူ့ရဲ့အမွှေးတဲ့အနှံ့ပုံစံတစ်မျိုးအရာသာချိုးတာကလည်းတစ်မျိုးဆိုတော့ပုံမှန်ချက်စားနေကြမဟုတ်ဘဲနဲ့အနှံ့အရာသာထူခဲ့တာကိုရပါမယ်နော်ဒီအချိန်မှာကိုကအရာသာတွေကိုလိုအပ်တာထည့်ဖို့အတွက်အချိန်ရောက်ပြီနော်ကနန်းနဲ့ချက်တဲ့အခါကျရင်တော့ကနန်းတွေကတစ်ခါလေးကြာလို့ရှိရင်ပင်လယ်ကနန်းတွေဆိုလို့ရှိရင်ငန်းတတ်တယ်အဲ့တော့စားထည့်တဲ့အခါမှာထိပြီးတော့ထည့်မယ်နော်အခုဒါပထမအဦးဆုံးဟွန်တချီငါမှုန့်ကိုထည့်လိုက်တယ်သူကပဇွန်ကိုချက်တဲ့ပဇွန်တို့နဲ့ချက်တဲ့ပေါ့နော်ငါပေါ့ငါနဲ့ချက်တဲ့ဆိုရဲချင်မောင်ဟင်းတွေထက်ပို့ပြီးတော့အငံကိုနည်းနည်းထိမ့်ပြီးတော့ထည့်ပေးရပါမယ်။ဘာလို့ဆိုတော့ကိုကငပိလည်းထည့်ထားတယ်၊ကနန်းလည်းရှိတယ်ဆိုတော့ပေါ့နော်။ဒါကတော့စာကိုထည့်လိုက်တာပါ။တို့ကိုဒီလိုမျိုးပွက်ဆူလာတယ်ဆိုလို့ရှိရင်လိုအပ်ရင်တော့အရာသာနည်းနည်းထပ်ပြင်မယ်မလိုအပ်ဘူးဆိုရင်တော့ဒါကတော့အိမ်သားတွေထမင်းစားမိမှုအတွက်ချင်းကန်ဆက်ဟင်းတစ်ခွက်ကိုရပါပြီနော်မခက်ခဲဘူးအရန်ကိုလည်းလွယ်ကူတယ်လွယ်ကူရရှိနိုင်တဲ့ပစ္စည်းတွေနဲ့လည်းချက်ထားတာဆိုတော့တကယ်ချင်းနေလဲအိမ်သားတွေစားဖို့အတွက်ချက်ကြည့်လိုက်ပါအောင်နော်ကျမရဲ့ page လေးကိုကြိုက်တယ်ဆိုရင် chotsu.com နဲ့ကိုဝင်ရောက်ခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်ကျမပတ်စင်ပတ်တိုင်းပဲစူးစမ်းပြီးတော့ချက်ပြပေးသွားပါမယ်ကျမရဲ့ကိုယ်ပိုင် website ဖြစ်တဲ့ chotsu.com ကိုလာခဲ့ပါ Facebook မှာဆိုလို့ရှိရင်လည်း chotsu မြန်မာရိုးရာဟင်းချက်နည်းနဲ့မုံမျိုးစုံဆိုပြီးတော့လည်းရှိပါတယ်နောက်ပြီးတော့ chotsu recipe ဆိုပြီးတော့လည်းရှိပါတယ်အခြား page တွေကတော့ကျမရဲ့ page တွေမဟုတ်ပါဘူးကျမရဲ့ကိုယ်ပိုင် page ကိုဒီ video file ရဲ့အောက်မှာ link လေးပေးထားပါတယ်အဲ့ဒီမှာလည်းတဆင့်ဝင်ပြီးတော့ကြည့်ရှုနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပျော်ရွှင်ချမ်းမြေ့ကြပါစေရှင်